ျွန်တော်တို့ဒီတယောက်ပြလုပ်တဲ့ပုံစံမျိုးကတော့အဓိကအဖြစ်ဒီမိုကရေစီတည်ဆုံးနေပြီပေါ့လေဒီမိုကရေစီတည်ဆုံးနေပြီလက်ချက်ကျွန်တော်တို့ရခိုင်ပြည်နယ်မှာအင်တာနက်ပိတ်ဆို့တည်ဆုံးနေတာတစ်နှစ်ရှိပြီဆိုတဲ့အဓိက message ကိုကျွန်တော်ပေးတယ်ဒီနေရာမှာအဲ့လိုမျိုးလုပ်တဲ့အတွက်ကိုကျွန်တော်တရားဥပဒေစိုးမိုးမရှိဘူးဟာညှိစေးမရှိဘူးဘယ်တော့မှကျွန်တော်တို့ဒီဟာဒီဒိတ်တွေကိုခွင့်ရကျွန်တော်ကဘယ်လိုပြောဆုံးနေပြီးတော့တိုင်းရသားပြည်သူတွေပေါ်မှာဖြစ်နေရှုပ်ရှင်နေတဲ့ဟိုလွိလွိတွေဖြစ်တယ်ဆိုတာကိုပဲကျွန်တော်အဓိကအဖြစ် message ပေးပြီးတော့လှုပ်ရှားမှုဖြစ်ပါတယ်ကိုလေးဒီအင်တာနက်ကဖွင့်မလာသေးဘူးဆိုတော့အဲ့ဒါဒါကြောင့်မလို့ကျွန်တော်ကအင်တာနက်ကဖွင့်ပြဖို့အတွက်ကိုဖွင့်ပြဖို့ပြဖို့အတွက်ကိုကျွန်တော်ပြတော်စုအစိုးရကိုကျွန်တော်တို့တောင်းဆိုတဲ့ကျွန်တော်တို့ကမ်ပိန်းတော့ကျွန်တော်တို့ဖြစ်ပါတယ်ဆိုတော့ဒီလိုမျိုးလုံးကြတဲ့ယူချက်ကတော့အဓိကအပြင်အဲ့ဒီတစ်ခုပတ်သလို့နောက်တစ်ခုကရခိုင်ပြည်နယ်မှာခြေတဲ့ပြည်သူတွေရဲ့ဆုံးရှုံးနေတာမှုတွေကိုတခြားသောပြည်မမှလူတွေတခြားသောနိုင်ငံတကာလူတွေသိရှိစေဖို့အတွက်ကိုကျွန်တော်ကအဓိကယူပြီးတော့ခုလိုမျိုးပြေဖို့လုပ်ရဖြစ်ပါတယ်ကျမ်းမာရေးဆိုရင်လည်းအင်တာနက်မရတဲ့အခါမှာဆက်သွယ်ရတဲ့အပိုင်းတွေကလည်းအရင်ခက်ခဲတယ်ပေါ့နော်။ဒါလို့ရှိရင်ဒီစီးပွားရေးပိုင်းနဲ့ပတ်သက်ရင်လည်းအခုခင်မာကဆိုလို့ရှိရင်ဒီအင်တာနက်နဲ့ပတ်သက်ပြီးတော့ဒီစီးပွားရေးလုပ်နေရတဲ့အခြေအနေတွေအများကြီးရှိရဲ့။အဲ့မှာအင်တာနက်တွေမရလို့ရှိရင်လည်းဒီစီးပွားရေးကလည်းအရင်ဆုံးရှုံးနေတဲ့အပိုင်းမှာရှိရဲ့ပေါ့နော်။ဒါလို့ရှိရင်ဒီပညာရေးပိုင်းနဲ့ကြည့်မယ်ဆိုရင်လည်းအခုဒီ20တက်ရာစုရဲ့အင်တာနက်ခေတ်လို့ပြောရမယ်ပေါ့နော်။ဘာလဲဆိုတော့ online ကနေပြီးတော့ဒီပညာတွေသင်ရတယ် online ကနေပြီးတော့အလုပ်ခွင့်ခွင့်လန်းနေရှာပွေရတဲ့အခါမှာအင်တာနက်မရတဲ့အခါမှာအဲ့ဒီအခွင့်အရေးတွေအကုန်လုံးဆုံးဖြစ်နေလက်ရှိအစိုးရအနေနဲ့လည်းဒီမိုကရေစီကိုတောင်းနေတယ်လို့ပြောတယ်ဒါပေမဲ့တကယ်တမ်းကျတော့ဒီမိုကရေစီကတကယ်တမ်းကျတော့မဟုတ်ဘူးဘာလို့လဲဆိုတော့ဒီလိုမျိုးလူခွင့်ရေးတွေခွဲခြားဆက်ဆက်မှုတွေရှုံးဖောက်ခံရတဲ့ပတ်သက်ပြီးတော့ဒီမိုကရေစီကအဲ့လိုမျိုးမရှိဘူးလို့ကျမတို့အနေနဲ့ဟာမြင်နေပေါ့နော်Shut down, AR can't. The timelines are matter.